ဖြိုးလိုက်ဆိုင်ကိုကြည့်ရှုနေသောပြည်တွင်းပြည်ပမှ900သားသမီးအလုံးရဟန်းရှိလူပြည်သူအလုံးဘေးခတ်သိမ်းရခတ်သိမ်းအနယ်ခတ်သိမ်းတွေကင်းဝေးခြင်းကြပြီးကြမ်းမာခြင်းချမ်းသာခြင်းကံကောင်းခြင်းနဲ့ပြည့်စုံကြပါစေ။ရာသီဆက်ဝင်းတို့သည်တရွေ့၍ပြောင်းရွှေ့လို့လာပါလေ။နေ့နေ့ညညတလက်စက်ဖြစ်ချင်းပြက်ချင်းတွေနဲ့နာရီဆက်ကလည်းရွေ့တယ်လို့တဘာဝတရားတွေလူသားတွေကံတရားတွေကောင်းခြင်းဆိုခြင်းအဖြစ်အပျက်တွေပြောင်းလဲနေပါစေ။ယခု2020နဲ့နှစ်ခုဒီဇင်ဘာလ15ရက်နဲ့21ရက်ကြာမှာ12ရာသီဘွားစီရဲ့ကံတရားဟောကြားပြီးမှာဖြစ်ပါတယ်။ပြိဿရာသီဘွားစီဆိုတာအောက်တိုဘာ24နိုဝင်ဘာ22ကြာမှာမွေးဖွားသူတွေဖြစ်တယ်။ဒီရာသီဘွားစီကယခုကာလမှာကာလကြာလဲပတ်နေတဲ့ရာနေရာတွေပိုက်ဆိုင်မှုတွေအလုပ်တွေနေရာတွေအိမ်တွေမိမိကြိုက်နှစ်သက်တဲ့အရာဝတ္ထုတွေရဆိုင်သွားတာဆွန့်လွတ်လိုက်ရတာရောင်းခဲ့တာထားလိုက်ရတာရောင်းပြောင်းထွက်ခွာအချိန်ဘဝရဲ့အရေးကြီးတဲ့အပြောင်းလဲတွေဖြစ်တဲ့ရဲတတပပဲအဲ့မှာတွေးကြွတာတွေစီလုံးဝပြက်တာတွေငွေကုန်တာတွေစုညာပူညာတွေလည်းပါလာမယ်တစ်ဖက်မှာလည်းအောင်မြင်မှုအတွက်ထိုးဖောက်ရတာဆွန့်လွတ်ရတာဖြစ်တဲ့အတွက်ရဲရဲလှုပ်လိုက်ပါရှေ့အနာဂတ်မှာအောင်မြင်တော့ပါလိမ့်မယ်လူမျိုးကြနိုင်ငံကြအစိုးရတွင်းတွက်ဒါနဝိဇာကုမ္ပဏီတတိကိုခေါ်ယူမှသာအောင်မြင်မှုပေးမှဖြစ်ပါတယ်မိမိအပေါ်မှာမကောင်းပြောမကောင်းကြံအတိုက်ခံရှိတဲ့လူတွေများပါတယ်သို့တော်လည်းအရာတွေကိုလှည့်မကြည့်ပါနဲ့ခယူလည်းမဆိုင်ပါနဲ့ပြောင်းမှုရွှေ့ဖို့ဟာကိုရဲရဲလှုပ်လိုက်ပါအနာဂတ်အတွက်အစမတန်ကံကောင်းသွားတာတွေ့ရပါလိမ့်မယ်ဒီကာလမှာနှက်ပြရောက်နေညူရောက်အညူရောက်ခဲရောက်အယောင်ရင်အယောင်ပိုင်းတွေဝှက်ပါခွန်ရှင်ငါဆိုတဲ့အတွဲတွေထီကန်ဆန်းပေးပါဝါသနာပိုင်းအပြောင်းလဲကာလဖြစ်နေတဲ့အတွက်တဏီကုံဘဲသွားတော့ဘဲလာတာခုနှစ်ရလုံးလုံးအရဟံအရဟံအရဟံနဲ့စိတ်ထဲမှာသတိတရားရွတ်နေပါမဖြစ်မနေပတ်စံရမှငွေရမှဖြစ်မယ်ငွေကြီးရအမတန်လိုအပ်နေတယ်ဆိုရင်တော့ငွေမျောရင်ငွေနဲ့လိုက်ဆိုတဲ့စကားရှိပါတယ်အဲ့ဒါဘာလို့ဆိုလိုတာလဲဆိုတော့မိမိမှာမရှိရှိတဲ့ပစ္စည်းရောင်းချပေါင်နှံပြီးတော့အမတန်လိုအပ်နေတဲ့စားဝတ်တွေအရန်ကျက်တဲ့ဒုက္ခရောက်နေတဲ့သာသနာစကားနေအဋ္ဌိတ္တစကားနေအဲ့ဒါလိုနေရာတွေတွားပြီးဆန်စီစည်းစားဝယ်ပြီးလှူလိုက်ပါမရှိတဲ့ကြားရရအောင်လှူပါငကားရှိငကားဖနာရှိဖနာဆူတယ်လို့ပဲရောင်းချပေါန်တာလှူပေးပါတိတိတာတာငွေကြေးတွေဝင်လာတာတွေ့ရပါလိမ့်မယ်အားလုံးသောဖြိုးလိုက်ဆိုင်ကိုကြည့်ရှုနေတဲ့ခုနှစ်ရသားသမီးအားလုံးဘေးခတ်တိမ်ရခတ်တိမ်ကင်းကျင်းကြယူကြားမှာချမ်းသာပြီးနှစ်ဟောင်းကနေနှစ်တက်ကိုမင်္ဂလာပေါင်းနဲ့ချမ်းသာခြင်းနဲ့ကူးပြောင်းနိုင်ကြပါစေ